ဒီ2019ပေါ့နော် energy လာပါတီကုံတယ်ကြီးများကိုနှစ်ပတ်လည်ကုံညစာစာပွဲပဲဖြစ်ပါတယ်ဟုတ်ကျွန်တော်ကနှစ်စဉ်တဲ့အတိုင်းဒီနှစ်အစမှာဆိုရင်ကုံတယ်တွေကိုကုံညစာစာပွဲအမြင်ချင်းပါနေကြရောဟုတ်ရွှေစုကြီးတွေဟုတ်တယ်ပြီးတော့စိုင်းကယ်စိုင်းကယ်စုတွေနောက်ဘုမဘ brand new car ဟုတ် brand new car တကြီးအစည်းကိုပါအားလုံးရှင်းမောက်ပါကံလူရှင်တွေရွေးချယ်ပြီးတော့ပြင်ညာပေးသွားမှာဖြစ်ပါတယ် production capacity high quality and considerate services has helped double rhino cement a national brand win people support and gain a good reputation ကျွန်တော်ကတော့ရောင်းကောင်းနေတဲ့ပြီးလားမြည်ဦးနော်โอเคเสร็จပြီးတော့ဒီလိုပဲဆက်လက်ရောင်းကောင်းပါစေလို့ပဲဆုတောင်းပေးလိုက်ပါမယ်ကျွန်တော်တို့ဒီแชมเปญအခုဖွင့်ပေါက်လိုက်တဲ့အချိန်မြင့်တက်သွားတော့မယ်ကြောရဲ့စီးပွားလည်းလာပါအများလေးဒီထက်မကစတဲ့တဘူတိုးပွားကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါရရှင်အဲ့တော့ကိုယ့်ရဲ့တရားလေးပါပဲခွက်လေးတွေကြိုင်ပြောင်းရင်းနဲ့တမနစ်လောက်ဒီမတက်လေးရပ်ပေးလို့ရပါခင်ဗျာကျန်းတစ်ကောင်ဘီလက်ကြီးအောင်မြင်ပါစေကြောင်းဆုမွန်ကောင်းတောင်းရင်အားလုံးချီးမွန်ကျွန်တော်အခုလက်ရှိကျန်းတဲ့ကောင်ဘီလက်မြေဆက်ယုံပါဆိုရင်မြန်မာနိုင်ငံမှာပထမအကြီးဆုံးတနေ့ကိုအိမ်နဲ့သိန်းတန်တထောင်ထုံနိုင်တဲ့ဘီလက်မြေဆက်ယုံဖြစ်ပါတယ်အဲ့တော့အခုလာမယ့်ဒီကာလမှာလည်းဘီလက်မြေ demand ကလိုအပ်နေသေးတာရှိရတဲ့အတွက်တို့မြင့်ထုတ်ဖို့လည်းရှိတယ်နောက်ပြီးတော့အခါကျတော့ဒီလက်ရှိရှိပြီးရောင်းနေတဲ့လက်ရှိရှိနေ market ကိုလည်း expand လုပ်ပြီးတော့ဈေးကွက်ကိုလည်းဒီရရှိနေတဲ့ဈေးကွက်ကိုလည်းတက်ထင်းနိုင်အောင် expand market expand လုပ်နိုင်အောင်လည်းတို့ဆက်လက်စူးစမ်းသွားမယ်ပြီးတော့တန်ချိန်ကိုလည်းတို့မြင့်ထုတ်လုပ်သွားဖို့ရှိပါတယ်ရှင်အားရကျေနပ်မိပါတယ်ဗျ။အာကျန်းနှကောင်ကကျွန်တော်တို့အပေါ်မှာဝန်ဆောင်မှုလည်းရမ်းကောင်းပါတယ်။နောက်အရေးတွေအင်တန်ကောင်းတဲ့ပစ္စည်းတွေပဲသူတို့ထုတ်လုပ်လို့ရောင်းချတော့ကျွန်တော်တို့တွေအများကြီးပေါ့။အာအားရပါတယ်။ယုံကြည်မှုလည်းအပြည့်ရှိပါတယ်ရောင်းချနေမှာပေါ့နော်။သုံးဆွဲတူကိုလည်းကျွန်တော်တို့ကလည်းအရန်ကိုတိုက်တွန်းဖို့တည်းကျွန်တော်တို့ကအရန်ကို PPC တိုက်တွန်းပြီးတော့ရောင်းချခဲ့ပါတယ်။ကောင်းဆုံးဝန်ဆောင်မှုတွေအတွက်လည်းအကုန်လုံးကလည်းချိန်နှက်သက်ပါတယ်။ပြည်တွင်းဖြစ်တဲ့အတွက်လည်းအဲကျွန်တော်တို့ကပို့ပြီးတော့ရောင်းချတာဝမ်းသာပါတယ်ရှင်။နေဖို့အတွက်အရန်ရေးကြည့်ရဲတော့ကျန်းတဲ့ကောင်ဒီထက်လည်း quality တွေပိုကောင်းအပြည့်တက်ကိုလည်းဘယ်လိုပြောမလဲပြည်သူလူထုကိုလည်းအကျိုးပြုနိုင်တဲ့ company ဖြစ်ပါစေဘောလို့ပြောပါဟုတ်သူတို့ကောင်းရဲ့အကျိုးပြုတယ်လေအကျိုးပြုတယ်ဆိုတာအသက်ဘက်ကလည်းအကျိုးပြုလို့ရပါတယ်ဟုတ်မ ready ဆိုရင်စပြီးတော့ရွေးလိုက်ပါတော့ okay 7 တူကြီးရဲ့7မျိုးမတူကြီးရဲ့ can two shin say ooh ရွေးချယ်လိုက်ပါခင်ဗျာဘယ်မျိုးကကန်ထူးရှင်လဲဆိုလို့ရှိရင်တော့မြိုင်မျိုးကကန်ထူးပါတယ်ခင်ဗျာမြိုင်ကကူပွန်နံပါတ်က1333ဖြစ်ပါတယ်ခင်ဗျာစိုင်ကပကောက်ကူလူစံဖူကနေပြီးတော့အားပေးပါတယ်ဖတ်တာသစ္စာချက်ကန်ထူးသွားရင်ကန်ထူးရှင်ကတော့မြိုင်ရဖြစ်ပါတယ်အဓိကတော့ဒီလိုမျိုးအပေးကြတဲ့ယုံကြည်ကြတဲ့ customer တွေရှိလို့ပဲကျွန်တော်ဒီလိုမျိုးရက်တီအောင်မြင်ခဲ့တာအဲ့တော့ရေရှည်မှာလည်းကျွန်တော်ကဒီခုနပြောသွား quality ရယ် price ရယ် service ရယ်သုံးခုကိုဥတည်ပြီးတော့လည်းဆက်လက်စူးစမ်းသွားပါမယ်ပြီးတော့လည်းဒီ customer ကြီးကိုလည်းခုလိုမျိုးရက်တီနိုင်အောင်အပေးကြရအတွက်ကျေးဇူးတင်ပါတယ်ရှင်
်ကပုံမတိုးတက်အောင်မြင်ပါစေလို့ကျမတို့ရင်ထဲကနေပြီးတော့လိုက်လိုက်လဲလဲဆူတောင်းပေးပါတယ်ရှင်။ကျန်တဲ့ကောင်မိသားစုရောအာတိမန်မိသားစုရောအားလုံးတိထက်မကအောင်မြင်ပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်ဟုတ်ကဲ့။